Hello everyone, this is Free to Language channel. Free to Language channel にကြိုဆိုပါရစေဗျ။ channel အသစ်ကလေးဖြစ်တာကြောင့်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ပြီးတော့လေ့လာမှတ်သားလို့ရပါတယ်ခင်ဗျ။ဒီနေ့ဗီဒီယိုလေးမှာတော့မြန်မာဟင်းလျာတွေကိုအင်္ဂလိပ်လိုဘယ်လိုခေါ်သလဲဆိုတာကိုလေ့လာကြည့်အောင်။ Beef curry အမဲသားဟင်းBeef in gravy အမဲနှံ Barking deer စက်သား Braised beef အမဲနှံဒါကလည်းအမဲနှံဖြစ်ပါတယ်နော် Braised egg fruit ခရမ်းသီးနှံ Braised peas ပဲကြီးနှံ Butterfish curry ငမြင်းဟင်း Crabfish curry ငဖယ်ဟင်းဟုတ်ကဲ့ပါနောက်ထပ်ဟင်းလျာတွေကိုဘယ်လိုခေါ်လဲဆိုတာနောက်ဗီဒီယိုမှာတင်ပြသွားမှာဖြစ်ပါတယ် like subscribe လုပ်ပြီးတော့လေ့လာမှတ်သားလို့ရပါတယ်ခင်ဗျအားလုံးကျေးဇူးတင်ပါတယ် see you in the next video